Misinformation Busters တရင်အမားများကိုတိုက်ဖြတ်ခြင်းအပတ်စဉ်အစီအစဉ်ကနေကြိုဆိုပါရစေ။ဒီအစီအစဉ်ကတော့တပတ်အတွင်းထုတ်လွှင့်ပြီးသားဖြစ်တဲ့သတင်းအမားတွေကိုပြန်လည်ပြီးတော့မှတင်ပြနေတာဖြစ်ပါတယ်။ဒီတစ်ပတ်မှာရွေးချယ်ထားတဲ့သတင်းသုံးပုဒ်ရှိပါတယ်။ပထမတစ်ပုဒ်ကတော့လာမယ့်ရွေးကောက်ပွဲအတွက် NLD ပါတီမှမွတ်စလင်လွှတ်တော်ကိုယ်စားလှယ်63ဦးအထိကိုယ်စားလှယ်လောင်းအဖြစ်စီးရင်တင်ထားတယ်ဆိုတဲ့သတင်းအမားဖြစ်ပါတယ်။ဒုတိယတစ်ပုဒ်ကတော့ NLD ပါတီနဲ့စင်တူယိုးမားပါတီတစိုက်တွေတကယ်ရှိသလားဆိုတဲ့သတင်းအမှားဖြစ်ပါတယ်။တတိယတစ်ပုဒ်ကတော့မော်တော်ယာဉ်တွေမှာသာသနာ့အလံစိုက်ထူနေတာတွေကိုအေးအေးယူပေးဖို့မုံရအောင်ရှင်ကပြောတယ်ဆိုတဲ့သတင်းအမှားဖြစ်ပါတယ်။ကဲပထမဦးဆုံးတစ်ပုဒ်နဲ့စလိုက်အောင်ပါ။မော်တော်ယာဉ်တွေမှာခွင့်မှုချက်မရှိဘဲသာသနာ့အလံစိုက်ထူတာတွေတွာလာနေတာတွေကိုအေးအေးယူပေးဖို့ဆိုပြီးမုံရအောင်ရှင်ကပြောတယ်ဆိုတဲ့သတင်းအမှားကိုတင်ဆက်ပေးကြပါတယ်။ဒီသတင်းအမှားကိုတိုင်းကျော်သတင်းဆိုတဲ့ Facebook Page ကနေဖြန့်ဝေနေတာဖြစ်ပါတယ်။like လို့သူ 2,000 နီးပါပြန်လည်မျှဝေသူ 3,800 ကျော်နဲ့မှတ်ချက်ပေးသူ 2,800 ကျော်ရှိတဲ့ post တစ်ခုဖြစ်ပါတယ်ဒီ post ကိုမှတ်ချက်ပေးသူအများစုဟာအမုန်းစကားဆန်တဲ့ဇာတ်တွေအပြစ်တင်တဲ့ဇာတ်တွေပြောနေကြတာများပါတယ်အနည်းစုကလည်းဒီသတင်းကိုမုံရအောင်ရှင်ပြောမပြောတက်သေးပြပါဆိုတဲ့တောင်းဆိုချက်တွေလည်းရေးသားခဲ့ကြပါတယ်အကြောင်းအရာကတော့ဒီကနေ့မော်တော်ယာဉ်တွေမှာတွေ့နေရတဲ့နိုင်ငံတော်အလံတွေကိုကညာနာတို့စီပင်တို့ကခွင့်ပြုချက်မယူဘဲတက်ဆင်လို့မရတဲ့အကြောင်းမော်တော်ယာဉ်ဥပဒေစီပင်ဥပဒေတွေနဲ့ညှီဆိုးနေတာကြောင့်စီကံထိန်းသိမ်းအဖွဲ့တွေကနေအရေးယူပေးဖို့လိုတဲ့အကြောင်းဒီမိုကရေစီဆိုတာစီကံလိုက်နာမှတန်ဖိုးရှိကြောင်းဒီမိုကရေစီပြောနေပြီးစီမဲ့ကမ်းမဲ့မလုပ်ဖို့လိုကြောင်းစတဲ့အကြောင်းအရာတွေကိုမုံရအောင်ရှင်ကပြောတယ်ဆိုပြီးတော့ရေးသားထားတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့မုံရအောင်ရှင်ကိုဒီသတင်းကမှန်သလားမှားသလားဆိုပြီးတော့မှဆက်သွယ်မေးမြန်းထားတာကိုလည်းနားဆင်ကြည့်ပါခင်ဗျဟုတ်တယ်ကျွန်တော်ဒီလမ်းပြလမ်းပြောတယ်ဟိုဟောတင်တယ်သာသနာအလံတွေတောင်းတဲ့ကိစ္စတင်တယ်ဟုတ်တယ်ကျွန်တော်လုံးဝမပြောပါဘူးခင်ဗျာအဲ့ဒီအရာလေးကျွန်တော်ကောင်းတဲ့မာတောင်မရှိပါဘူးအဲ့ဒီအကြောင်းအရာကိုနော်ကျွန်တော်လည်းဘလူနဲ့မှလည်းဟိုအင်တာဗျူးအဲ့ဒီကိစ္စနဲ့ပတ်သက်လို့မပြောပါဘူးဟောဒါတမင်လောက်ချန်တဲ့သတင်းပါလို့ကျွန်တော်ပြောချင်ပါတယ်တိုင်းကျော်ဆိုတဲ့သတင်းပေးရှာလဲ2020 February 25ရက်နေ့ကမှစတင်တည်ထောင်ခဲ့တာဖြစ်ပြီးတော့NLD ပါတီနဲ့ပတ်သက်တဲ့သတင်းအမှားတွေကိုဒီဇိုင်းမမတ်ဖြန့်ဝေနေတဲ့ page တစ်ခုဖြစ်ပါတယ်။ဒါကြောင့်ဒီသတင်းဟာသတင်းအမှားဖြစ်တဲ့အကြောင်းတင်ပြလိုက်ရပါတယ်ခင်ဗျာ။ဒုတိယတစ်ပုဒ်ကတော့လာမယ့်ရွေးကောက်ပွဲမှာNLD ပါတီကလွတ်တော်ကိုယ်စားလှယ်လောင်း63ဦးရွေးချယ်တင်မြှောက်ထားတယ်ဆိုတဲ့သတင်းအမှားဖြစ်ပါတယ်ဒီသတင်းအမှားကိုမြန်မာ Hot Talk Page ဆိုတဲ့ Facebook Page ကနေဩဂုတ်လ23ရက်နေ့ကနေစတင်ဖြန့်ဝေနေတာဖြစ်ပါတယ်အဲ့ဒီထဲမှာတော့2020ရွေးကောက်ပွဲမှာ NLD ပါတီမှဝင်ရောက်ရှင်ပြိုင်မဲ့မွတ်စလင်အမတ်များဆိုတဲ့ခေါင်းစဉ်နဲ့အတူရခိုင်မှာ9ဦးကင်းမှာ2ဦးပဲခူးမှာ6ဦးဧရာဝတီမှာ10ဦးမန္တလေးမှာ5ဦးရန်ကုန်မှာ22ဦးမွန်မှာ6ဦးစသဖြင့်စုစုပေါင်း63ဦးဆိုပြီးတော့မှသူတို့ကတင်ပြနေတာဖြစ်ပါတယ်ဒီသတင်းကို like လုပ်သူက1900ပြန်လည်မျှဝေသူက1400နဲ့မှတ်ချက်ပေးသူ800ကျော်ရှိနေတဲ့ post ဖြစ်ပါတယ်ဒီသတင်းကဘာကြောင့်မှားနေတာပါလဲဒီသတင်းထဲမှာပါနေတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးဘယ်သတင်းဌာနကမှအတည်ပြုရေးသားဖော်ပြထားတာမရှိပါဘူးလာမယ့်ရွေးကောက်ပွဲအတွက် NLD ကတရားဝင်ထုတ်ပြန်ထားတဲ့ကိုယ်စားလှယ်လောင်းစီးရင်ထဲမှာမွတ်စလင်လွှတ်တော်ကိုယ်စားလှယ်2ဦးသာရှိပါတယ်။အဲ့ဒီ2ဦးကရန်ကုန်တိုင်းဒေသကြီးမှာ2ဦးနဲ့မန္တလေးတိုင်းဒေသကြီးမှာ2ဦးဖြစ်ပါတယ်။ NLD ပါတီရဲ့ဗိုလ်လုံးဆောင်ဖွဲ့ဝင်2ဦးဖြစ်တဲ့ဒေါက်တာမျိုးညွန့်ကိုဆက်သွယ်မေးမြန်းထားတာကိုလည်းနားဆင်ကြည့်ပါခင်ဗျ။လုံးဝမဟုတ်ပါဘူးခင်ဗျ။ဟုတ်ပါဘူးကျွန်တော်တရားဝင်ထုတ်ပြန်ထားတဲ့2ဦးကအတီးပါပဲ။ဩရန်ကုန်2ဦးမန္တလေး2ဦးပါခင်ဗျ။ဒါကြောင့်ဒီသတင်းဟာသတင်းမှားဖြစ်တဲ့အကြောင်းတင်ပြပေးလိုက်ပါတယ်။တစ်ဆက်တည်းမှာပဲမြန်မာ Hot Talk Page သတင်းမှားတွေကိုမကြာခဏဆိုသလိုတင်လေးရှိတဲ့ page ဖြစ်ပါတယ်။ဒါကြောင့်အဲ့ဒီ page ကနေတင်တဲ့သတင်းတွေကိုချင့်ချိန်ပြီးမှယုံကြဖို့အသိပေးတင်ပြလိုက်ရပါတယ်ခင်ဗျာ။နောက်ဆုံးတစ်ပုဒ်ကတော့ NLD ပါတီနဲ့စင်တူယိုးမားပါတီတစိုက်တွေရှိနေသလားဆိုတော့မေးခွန်းဖြစ်ပါတယ်အခုတင်ဆက်ပေးတဲ့သတင်းမှားကတော့ရွေးကောက်ပွဲနဲ့ပတ်သက်တဲ့သတင်းမှားတစ်ခုပါ
ဒီဒီခိုင်းဆိုတဲ့အကောင့်ပိုင်ရှင်ကဇူလိုင်လ13ရက်နေ့ကနေ NLDပါတီနဲ့ပါတီနဲ့ဆင်တူတဲ့တခြားပါတီတွေစိတ်တွေတကယ်ရှိနေလားဆိုတဲ့ post ကိုတော့ဒီဒီခိုင်းဆိုတဲ့အကောင့်ပိုင်ရှင်ကဇူလိုင်လ13ရက်နေ့က တောင်းတန်းလူအဖို့ NLD ဒစိမ့်နဲ့မှားနိုင်ပါတယ်။NLD ရဲ့ဒစိမ့်ဟာနံပါတ် 1ဖြစ်ပါတယ်ဆိုပြီးပုံနှဲတကဖော်ပြထားပါတယ်။ဒီသတင်းကဘာကြောင့်မှားနေတာပါလဲ။ဒီသတင်းမှားတွေတွေ့တွေ့ကြမှာပဲပြည်တော်စုရွေးကောက်ပွဲကော်မရှင်ရဲ့တရားဝင် website မှာ လက်ရှိရွေးကောက်ပွဲဝန်ကြီးမဲ့နိုင်ငံရေးပါတီ96လေးပါတီရဲ့တစိုက်တွေကိုဝင်ရောက်လေ့လာကြည့်တဲ့အခါမှာ ဒီကဘွဲကာလာပေါ့เนาะတန်တန်းတစ်လျှောက်လုံးမှာအခုအနေနဲ့ ဟုတ်ကဲ့နံပါတ်1ကိုအကူရတာဟုတ်ကဲ့နံပါတ်1ပါတီအလန်လဲဆိုတော့တစ်ချက်လောက်လက်နဲ့ထောက်ပြပြန်အဲဒါလေးပေါ့ဟုတ်ကဲ့နံပါတ်1ကိုအကူရတာဟုတ်ကဲ့အလန်ဒီပါတီအလန်လေးဆိုတော့တစ်ချက်လောက်လက်နဲ့ထောက်ပြပြန်အဲဒါလေးပေါ့ဟုတ်ကဲ့နံပါတ်1ကိုအကူရတာဟုတ်ကဲ့အလန်ဒီပါတီအလန်လဲဆိုတော့တစ်ချက်လောက်လက်နဲ့ထောက်ပြပြန်အဲဒါလေးပေါ့ဟုတ်ကဲ့နံပါတ်1ကိုအကူရတာ
Dabi, you got worse and Nangay, Paddy, my bonding, Ubri, Poma, Shit, Cargway, Yah Solution, my bonding, Quimbu and Shout Hard, Paddy, and me, a land at the Zadia, my bonding, eat her, my bonding, Tabido, Domho, my Bomang, I shall Tabido, Paddy, and me, a land at the Zadia, Dunyin, Nailin, Dolagong, send you your my pin in Dolagong, Quebiasi, you dress somewhere and Galata my way. ကော်မရှင်ကညွှန်ကြားနိုင်သည့်ရင်းသွင်းညွှန်ကြားချက်ကိုလိုက်နာဆောင်ရွက်ရန်ပြတ်ကွက်လင်းရှောက်လွာကိုပေးရမည်ဆိုတာပါရှိပါတယ်ဆိုလိုရင်းကတော့ရွေးကောက်ပွဲမှာပါတင်ထားတဲ့ပါတီဒဇိတ်အလန်းစသဖြင့်အဲ့ဒီလိုဟာမျိုးတွေအားလုံးကိုစင်တူယိုမာဖြစ်အောင်လှုပ်ချင်းရနေကာကွယ်နိုင်တဲ့ဥပဒေဖြစ်ပါတယ်ဒါကြောင့် အခုဆက်လက်ပြီးတွဲဆုံမေးမြန်းခန်းတစ်ခုကိုတင်ပြပေးကြပါမယ်။ဒါကတော့သတင်းမှားတွေတိုက်ဖြတ်ရေးမှာရှေ့တန်းကနေပါဝင်နေတဲ့မီဒိုလို့ခေါ်တဲ့အဖွဲ့အစည်းတစ်ခုဖြစ်ပါတယ်။အဲ့ဒီမီဒိုရဲ့ပရိုဂရမ်ဒါရိုက်တာမတ်ဖြူဖြူဒီကိုဆက်သွယ်မေးမြန်းထားတာကိုနားဆင်ကြည့်အောင်လားခင်ဗျာ။ဒီ misinformation မေပြောပြော disinformation မေပြောပြောဒီလိုမျိုးသတင်းအမှားပြန့်နှံ့တာတွေကမြန်မာနိုင်ငံလိုနိုင်ငံမ
ဒီလိုမျိုးပြန့်နှံ့လာရှိလားဘယ်လိုမျိုးတုံးတက်တယ်လဲခင်ဗျဟုတ်ကဲ့ဟိုအမြင်သာထင်စာပေါ့နော်မြင်သာထင်စာကတော့ဒီဟိုအမေရိကန်ရွေးကောက်ပွဲပေါ့နော်ဒိုနယ်ထရန့်တက်ခဲ့ရွေးကောက်ပွဲမှာဆိုရင်တတိယအမှားဖြန့်တတိယအမှားရဲ့ ဒါဒီအမှားကိုစနစ်တကျဖြန့်ခဲ့တယ်ဆိုတဲ့ဟာမျိုးကိုလေ့လာသူတွေကတုံးသက်ကြတာဒီကျမတို့ဟိုဟာရှိတယ်ပြီးတော့ documentary ပေါ့နော် The Great Hack ဆိုတဲ့ documentary ဆိုရင်လည်းကျမတို့ဟိုဒီဘယ်လိုမျိုးတတိယအမှားတွေနဲ့လူတွေရဲ့ ideology ကိုအပြောင်းအလဲလုပ်တယ်ဆိုတဲ့ဟာမျိုးတွေရှိတယ်လေအဲ့တော့အဲ့လိုမျိုးလည်းပြောခဲ့ကြတာရှိတယ်ဆိုတော့တတိယအမှားကြောင့်မလို့ရွေးကောက်ပွဲအားဖြင့်လည်းပေါ့နော်ရလက်အပြောင်းအလဲဖြစ်ခဲ့တယ်လို့လူတွေကဟို ဟိုလေ့လာသုံးသပ်ပြီးပြောခဲ့ကြတာရှိရပေါ့เนาะဒါအမေရိကန်ဥပမာပေါ့အဲ့တော့တခြားဒေသတွေမှာဆိုရင်လည်းဒီလိုလူမှုဟိုပဋိပက္ခပေါ့เนาะဒီလူမှုသဟာစာတာဖြစ်မှုတွေကိုဟိုပြက်ပြားစေတဲ့တည်င်းအမှားတွေဆိုရင်ဖြစ်ခဲ့တဲ့ဟာမျိုးတွေဆိုရင်ဥပမာတွေတခြားနိုင်ငံတွေမှာလည်းရှိခဲ့ရတယ်ရှိရပေါ့ဆိုတော့ဥပမာဖိလစ်ပင်းတို့ မြန်မာမျိုးမှာလည်းရှိခဲ့တယ်အခုလောလောဆယ်ဖြစ်နေတဲ့ဟောင်ကောင်လှုပ်ရှားမှုမှာဆိုရင်လည်းတရင်အမှားပေါ့နော်ထုတ်လုပ်မှုအခြေအနေတွေဒီအဲ့ဒီဟာမျိုးတွေကလည်းဒီနိုင်ငံရေးအေးကို impact အများကြီးဖြစ်စေတယ်ဆိုတဲ့ဟာမျိုးတွေလည်းတွေ့ရတယ်ဆိုတော့ကမ္ဘာနဲ့အဝမ်းပေါ့နော်ဟိုတရင်အမှားနဲ့ဒီဟိုဟာတရင်အမှားရဲ့ပြဿနာကမ္ဘာနဲ့အဝမ်းကျွန်တော်ရင်ဆိုင်ရတဲ့ပြဿနာလို့ဟိုပြောလို့ရပါတယ်ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ခင်ဗျဒီ Facebook ပေါ်မှာပြန့်နေတဲ့ဒီသတင်းတွေကမှဒီကျွန်တော်တို့အခုဟိုပရိုဂရမ်လုပ်နေတာဟိုသုံးလေးငါးလောက်ရှိပြီပေါ့လीဟုတ်ကဲ့နှစ်ထောင်၂၀ရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့မှမဟုတ်မမှန်သတင်းတွေကိုဟိုစနစ်တကျဖြန့်နေတဲ့တို့ယူဆရတဲ့ page တွေ account တွေရှိတယ်တွေ့တယ်ဟုတ်ကဲ့ရှင် ကျမတို့အဖွဲ့အစည်းအနေနဲ့ကကျမတို့ကဟိုပါပေါ့နော်ဟိုဒီဟိုကျမတို့အဖွဲ့အစည်းအနေနဲ့ကကြတော့ဟုတ်တယ်မဟုတ်ဘူးလို့ခေါ်ရဲ fact checking program လေးတစ်ခုလုပ်ထားတာရှိပါတယ်ရှင်အဲ့ဒါကကျမတို့ဒီ 2015 လောက်ထဲကစပြီးတော့ကျမတို့လုပ်တာပေါ့နော်ဒါပေမဲ့ဖြည်းဖြည်းချင်းဒါမျိုးဟိုဖြည်းဖြည်းချင်းကျမတို့လည်း learning လုပ်ရင်းနဲ့ develop လုပ်တော့ခုနောက်ပိုင်းမှာတော့ကျမတို့တုံးဆွဲသူတော်တော်များများရှိလာပါတယ်အဲ့တော့ကျမတို့ဟိုကဟိုဟာ တပတ်မှာသူတေသနလုပ်တဲ့ဒီ social media နဲ့ပတ်သက်ပြီးတော့သူတေသနလုပ်တဲ့အဖွဲ့ရှိပါတယ်အဲ့တော့ကျမတို့ကဒီ social media ပေါ်မှာရှိနေတဲ့ဒီသတင်းအချက်အလက်တွေကိုကျမတို့လေ့လာသုံးသပ်ပြီးတော့ပေါ့နော်ဒီသတင်းအမှားတွေကိုဘယ်ဟာတော့သတင်းအမှားဆိုတာမျိုးကျမတို့ ရှာဖွေတယ်ရှာဖွေပြီးတော့စီစစ်တယ်စီစစ်ပြီးတော့မှကျမတို့ဒီရှာဖွေစီစစ်ပြီးတော့တွေ့ရှိတဲ့အကြောင်းအရာကိုကျမတို့ရဲ့ Facebook page နဲ့ website မှာကျမတို့တင်တယ်ပေါ့နော်ဒါလေးကတစ်ခုပေါ့နောက်တစ်ခုကကျမတို့ရဲ့အဲ့ Facebook page မှာပဲကျမတို့ဟို ဟိုပေါ့နော်ဒီ Facebook တုံးဆွဲသူတွေကိုကျမတို့ဟိုတတို့များတရင်အချက်ဒီတရင်တစ်ခုတွေ့ရဲသူတို့မှားလောက်မှန်လားမသိချဘူးမသိချဘူးဆိုရင်သူတို့အလောတကြီးမ share ပဲနဲ့ကျမတို့စီကိုလှမ်းမိလို့ရပါတယ်ဆိုတဲ့ဟာမျိုးပေါ့နော်လှမ်းမိတဲ့ program ပေါ့အဲ့ဒီဟာလေးကိုလည်းကျမတို့လုပ်ပါတယ်အဲ့ဒါလေးကိုလည်းကျမတို့ပုံမှန်အားဖြင့်ကျမတို့ပြန်လဲဖြည့်ပေးတယ်ဖြည့်ပေးတာကိုစုစည်းပြီးတော့လည်းကျမတို့ပြန်ပြီးတော့တင်ပေးတယ်ပေါ့နော်ဆိုတော့ကျမတို့ကိုယ်တိုင်လည်းရှာဖွေပြီးတော့လေ့လာတယ်ပြီးတော့စီစစ်တယ်ပြီးတော့ဟို ဟိုပရိသတ်ကပေါ့เนาะတောင်ဟိုမေးမြန်းလာတဲ့ဟာကိုလည်းကျမတို့ပြန်ဖြေတယ်အဲ့ဒီဟာလေးကိုလည်းကျမတို့လုပ်ပါတယ်ရှင်အဲ့ဒီဟာတစ်ခုတည်းနဲ့လုံလောက်လားလို့ပြောရင်တော့ဟိုမလုံလောက်သေးဘူးပေါ့เนาะပြည်သူတွေကအခုနပြောတဲ့ဒီ social media အသုံးပြုမှုမှာသူတို့ရဲ့ဟိုသတင်းအချက်အလက်တုံးဆွဲမှုတိနာလည်မှုကိုလည်းကျမတို့တက်လာဖို့အတွက်လုပ်ရတယ်ပေါ့เนาะအဲ့တော့တစ်ဖက်မှာလည်းကျမတို့က ဒီ media information literacy လို့ခေါ်တဲ့သတင်းအချက်အလက်သိမှုပညာကိုအဝဲနက်ရေးစင်းစေပါကျမတို့လုပ်ရပါတယ်အဲ့တော့နေဒီမှာဟိုတင်တန်းသွားပေးတာတွေနောက်ပြီးကြတော့ဒီ Facebook page မှာပဲကျမတို့ campaign တွေလုပ်ပြီးတော့လူတွေကိုအဝဲနက်ပေးတဲ့ဟာတွေလည်းလုပ်ရပါတယ်ရှင်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်တို့ misinformation buster သတင်းအမှားများကိုတိုက်ဖြတ်ခြင်းအစီအစဉ်အပတ်စဉ်18ခုမြောက်ကိုတင်ပြပေးခဲ့တာဖြစ်ပါတယ်နောက်လာမယ့်အစီအစဉ်တွေကိုလည်း ပရိသတ်တွေကြီးစုကြလိမ့်မယ်လို့မျှော်လင့်ပါတယ်ကျွန်တော်တို့ကိုသတင်းအမှားတွေတွေ့ရှိခဲ့လို့ရှိရင်ပေးပို့ရမယ့်ဖုန်းနံပါတ်နဲ့အီးမေးလ်ကိုကျွန်တော်တို့ပြုစုထားပါတယ်ဖုန်းနံပါတ်ကတော့39296429ဖြစ်ပါတယ်ပြန်ပြောပြပါမယ်39296429အီးမေးလ်ကတော့ edita@
misinformation.com ဖြစ်ပါတယ်ခင်ဗျာကျေးဇူးအများကြီးတင်ရှိပါတယ်